ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Channel B ကနေပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွေအားလုံးထွက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခိုင်နှင်းဝေအကြောင်းပဲဖြစ်ပါရစေ။ပရိသတ်ကြီးနိုင်ငံတော်အကယ်ဒမီများရှင်ဓမီမြင့်ခိုင်ရဲ့တူမဖြစ်တဲ့ခိုင်နှင်းဝေကတော့ဗီဒီယိုဇာတ်ကားတွေကနေပရိသတ်အားပေးမှုကိုရရှိခဲ့ပြီးဒီကနေ့ထိတိုင်ဇာတ်ကားရိုက်ကူးမှုတွေရှိနေသေးပဲဖြစ်ပါရဲ့။ခိုင်နှင်းဝေဟာတဘာဝကြတဲ့သရုပ်ဆောင်ချက်တွေနဲ့ကြားရာဆက်ရုပ်ကိုပြပြင်းစွာသရုပ်ဆောင်နိုင်ပေမဲ့ကံမကောင်းစွာနေပေဒီကနေ့အချိန်ထိအကယ်ဒမီစုကြီးနဲ့လွဲချော်နေသေးပဲဖြစ်ပါရဲ့။ဒီကနေ့မှာတော့ခိုင်နှင်းဝေဟာသူမရဲ့ဂေဟာကမွေးရပါမေးရပါမလားတဲ့တားလေးအာကြီးရဲ့ပထမအဆင့်ခွဲစိတ်ကူတာမှုအကြောင်းကိုပြောလာပါရဲ့။ခိုင်နှင်းဝေကတားလေးအာကြီးခွဲစိတ်ကူတာမှုပထမအဆင့်အောင်မြင်သွားပါပြီရှင်စိတ်ဘူးစူတောင်းပေးကြသူများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်အထူးကျေးဇူးတင်ထိုက်သူဆရာဝန်ကြီးများဆရာဝန်မကြီးများနဲ့အထူးကျေးဇူးတင်ရသူများကိုလည်းထပ်မံပြောပြပေးသွားအောင်ပါမယ်ရှင်ဆိုပြီးတော့ပြောလာတာပဲဖြစ်ပါတယ်တားလေးအာကြီးကတော့ပထမအဆင့်ခွဲစိတ်ကူတာမှုမှာအခက်အခဲလုံးဝမရှိခဲ့ပေအလုံးအစဉ်ပြေချောချောမွေ့မွေ့ဖြစ်တယ်လို့သိရပါတယ်။တားလေးအာကြီးတရားဟုတ်လူကောင်းပကတိအတိုင်းအမြဲဆုံးကျမ်းမာပါစေလို့ဆုတောင်းပေးလိုက်ပါတယ်နော်။ခိုင်နှင်းဝေဆိုတာနဲ့မြန်မာနိုင်ငံမှာမသိတဲ့လူရှိမယ်လို့မထင်ပါဘူးနော်။စိတ်ဆုနဲ့သုံးခုတန်ရောင်လို့အောင်မြင်ကြောကြားလာခဲ့သူဖြစ်ပြီးတော့အခုချိန်ထိလည်းခိုင်နှင်းဝေရဲ့ဆန်းကကြမသွားပဲနဲ့အောင်မြင်နေစေပဲဖြစ်ပါတယ်။အဲ့ဒီလိုအောင်မြင်မှုတွေများစွာပိုင်ဆိုင်ထားတာကြောင့်မြမစေအကြီးဆုံးအမှုပညာရှင်တွေထဲမှာတယောက်အပါအဝင်ပဲဖြစ်ပါတယ်နော်။ခိုင်နှင်းဝေဟာပျော့ပျော့နေတဲ့သူဖြစ်ပြီးတော့သူတငယ်ချင်းတွေသူ့နားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေခြင်းသူပဲဖြစ်ပါတယ်။ခိုင်နှင်းဝေဟာကြားရဆက်ရုံဆက်ကောင်နိုင်ကိုလည်းပြည်ပြင်းအောင်တရုတ်ဆောင်နိုင်ခဲ့လို့အမှုပညာလောကထဲမှာနာမည်တစ်ခုကိုအခိုင်အမာရရှိခဲ့ပါတယ်။ခိုင်နှင်းဝေဟာအလူအတန်းတွေကိုလည်းရက်ရောသူဖြစ်ပြီးတော့မကြကနာဆိုသလိုလေဖုံးကြီးတွေနဲ့တက်ကြီးရွယ်အိုတွေကိုလှူဒန်းလေးရှိပါတယ်။ပရိသတ်တွေကိုအရေးချစ်တဲ့ခိုင်နှင်းဝေဟာမကြကနာဆိုသလိုပုံအသေးလေးတွေတင်မေးရနဲ့လိုက်လွင်တာတွေကိုလည်းပြုလုပ်လေးရှိပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲခိုင်နှင်းဝေဟာတက်ကြီးအဖွားတူကိုပတ်စံတွေနဲ့စားစရာတွေတောင်းလှူခဲ့တာကိုပရိသတ်ကြီးဝမ်းသာကြည်နူးစေဖို့အတွက်သူရဲ့ Facebook စာမျက်နှာထံမှာဝေမျှထားခဲ့ပါတယ်။ Channel B ပရိသတ်ကြီးအတွက်သတင်းလေးတွေကိုပြန်လည်ကူးယူပြီးတော့တင်ဆက်ပေးလိုက်ပါတယ်။အမှုပညာသတင်းလေးတွေကိုပေါပေါပါပါလေးကြည့်ကြနေဆိုရင်တော့ Channel B ကို Subscribe နဲ့နှိပ်ခဲ့ပေးဖို့မမေ့နဲ့နော်။